Hello, alo mai mingla ba. Di ni tosa me sai li ya ro little boss me phit par. Tu a homemade khaw swae ri wo adika tha bi yaung ma re. Ba ri sa ke le so ra wo sat chi pi paw shin. Da li ri ya ro little boss ma ya de homemade noodle ri phit par. Tu a achu ri asat de mala ri tong yan ni akung ya ba re. Zee li le tet ma re.သူကဟိုမိတ်ခေါဆွဲဖြစ်တဲ့အတွက်ကြောင့်မလို့ခေါဆွဲတာအမျိုးမျိုးရွေးလို့ရပါတယ်ခေါဆွဲတာကိုရွေးလို့ရတဲ့အပြင်မှာသူကအဲ့တော့ဘာထက်ထက်မလဲဆိုပြီးတော့လည်းရွေးလို့ရပါသေးတယ်အကိုထဲချင်းတဲ့အသားတွေအသေးရွက်တွေအစုံထည့်လို့ရတယ်ထားတဲ့အာပိုရှင်တွေအပေါ်ဘတ်ဂျက်ထဲချင်းလို့ရပါတယ်အဲ့ဒါ frozen ပြည့်ရဲ့ချက်ပါပဲဟိုကတုံရင်ကြိုက်တော့ seafood တုံရင်ကိုမှာခဲ့ပါတယ်ဆိုင်ကရေနွေးချင်းလေးကိုအလေကထိုက်ပါတယ်မာထားတဲ့ seafood တုံရံလေးရပါပြီအခုမာထားတဲ့ seafood တုံရံလေးကိုတော့အတုံဘာမှမထည့်ခဲ့ပါဘူးသူရဲ့ပိုရှင်တိုင်းပဲစားခဲ့ပါတယ်ပုံစံလေးပါမယ်ကင်မွန်လေးပါပါမယ်ဒါလေးကတော့ဝက်နဲ့ရုံမာလာခေါက်ဆွဲကိုမှအတုံကြမဲရဲ့ပဲလေးရဲ့ထည့်ထည့်ထားပါတယ်ဒါလေးကတော့မာလာချက်ချစ်တော့ပါအရင်စားခုံမရင်းနူးနူးညံ့နေဒါလေးကတော့ချာကူဖတ်ထုတ်ပါဖတ်ထုတ်လုံးဝမကြိုက်တဲ့လူတော်မှချာကူဖတ်ထုတ်စားပြီးတော့အရင်ကြိုက်သွားပါတယ်။ဒါလေးကတော့ ice lemon tea လေးပါဖတ်ထုတ်အရင်မကြိုက်တဲ့လူတော်မှဒီချာကူဖတ်ထုတ်ပေါင်းလေးစားပြီးတော့အရင်ကြိုက်သွားပါတယ်။နောက်တစ်ခါအမြဲတမ်းထပ်စားပြင်မယ်ဖတ်ထုတ်ပေါင်းလေးပါ။အစိုးတိကြည့်ရှုပေးလို့ကျေးဇူးပြရင်တင်ပါတယ်။နောက်တော့လေးမှာကြံတွေ့ပါမယ်တတား။